င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အိုင်ရဲ့ဒီကနေ့ဩဂတ်လ19ရက်နေ့အတန်လွဲ့အစီအစဉ်ကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါဒီနေ့မှကြားကြရမယ့်သတင်းတွေကတော့စစ်ကောင်စီတပ်ကအရာရှိတွေအပါအဝင်ယာနဲ့ခြေတဲ့တပ်ဖွဲ့ဝင်တွေ AAC မှာအလင်းဝင်ရောက်လာတယ်လို့ဆိုပါတယ်။ပလူဆိုမြို့နယ်အတွင်းစစ်ဘေးရှောင်စခန်းမှာတုတ်ကွေးလက္ခဏာတွေနဲ့လူအများအပြားဖျားနာနေပြီး COVID-19 ဖြစ်မှာကိုစိုးရိမ်နေကြပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်တပ်တော် AA ရဲ့သတင်းစာရှင်းလင်းပွဲနဲ့ပတ်သက်တဲ့သတင်းပေးပို့ခြင်းနဲ့ကရီနီအမှတ်1ဒုက္ခသည်စခန်းမှာ COVID-19 ရောဂါပြန်လည်ဖြစ်ပွားလာနေတာဘလို့အခြေအနေတွေရှိနေတယ်လဲဆိုတာတွေကိုကြားကြရမှာပါ။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆက်မနောကနေတင်ဆက်သွားမှာပါရှင်။စစ်ကောင်စစ်တပ်အရာရှိနဲ့တပ်သားရာချေရခိုင်တပ်တော် AA ထအလင်းဝင်ပူပေါင်းလာတယ်လို့ AA ပြောခွင့်ရဥက္ကဋ္ဌတုခကဒီကနေ့ပြုလုပ်တဲ့ဒေသစာရှင်းလင်းပွဲမှာပြောဆိုလိုက်ပါတယ်။တိုက်ပွဲပြင်းထန်နေတဲ့ပလဲဝမြို့နယ်မှာလက်နက်နဲ့ပူပေါင်းလာတဲ့အရာရှိနဲ့စစ်တေ10ယောက်ထက်မနည်းရှိပြီးအခြားမြို့နယ်တွေကအရေးတက်တွေအပါအဝင်ရာချေရှိပြီလို့ဥက္ကဋ္ဌတုခကပြောပါတယ်။တိုက်ပွဲဖြစ်ပွားပြီးနောက်ပိုင်းမှာအလင်းဝင်ပူပေါင်းမှုပိုများလာပြီးထမန်လာရပူပေါင်းဖို့အတွက်ဆက်သွယ်မှုတွေလည်းရှိနေတယ်လို့ဥက္ကဋ္ဌတုခကပြောပါတယ်။လက်ရှိမှာမြန်မာစစ်တပ်နဲ့အေရိုအကြားမောင်တော်နဲ့ပလဲဝမြို့နယ်မှာတိုက်ပွဲရက်စက်ပြင်းထန်လျက်ရှိပြီးစစ်ကောင်စစ်ဘက်ကထိခိုက်ကြဆုံမှုများတယ်လို့အေဘက်ကလည်းထိခိုက်ကြဆုံမှုရှိတယ်လို့သိရပါတယ်။အသေးစိတ်ကိုတော့သတင်းလွှာစီစဉ်မှာအေမျက်ခံကတင်ဆက်ထားပါတယ်။ပရူဆိုမြို့နယ်တောင်ဘက်ချမ်းမှာရှိတဲ့စစ်ရှောင်စခန်းတစ်ခုကစစ်ဘေးရှောင်အများအပြားပြီးခဲ့တဲ့ဘက်ကစပြီးတော့လက်ရှိအချိန်ထိတုတ်ကွေးလက္ခဏာတွေနဲ့ဖျားနာမှုတွေရှိနေတဲ့အတွက်ဆေးဝါးအခက်အခဲတွေရှိနေတယ်လို့ဆေးဝါးကုသမှုပေးနေတဲ့ကျန်းမာရေးလှုပ်သားတွေကပြောပါရယ်လူနာအများစုကတော့ကိုဘူးချမ်းစိန်ချောင်းဆိုးလက်ချောင်းနာခေါင်းကိုက်နာစီမျက်စိပူစတဲ့လက္ခဏာတွေအဖြစ်များပြီးကလေးတွေကတော့ညသကောင်မှာကိုယ်အပူချိန်အလွန်ကြီးတာတွေဖြစ်နေကြတယ်လို့ဆိုပါဆေးရည်အစမတန်ဈေးမြင့်တက်နေတဲ့အတွက်ဆေးဝယ်ထားနိုင်ခြင်းမရှိတဲ့အပြင်လမ်းပန်းဆက်သွယ်ရေးခက်ခဲတာကြောင့်အလူရှင်တွေကူညီလူရန်ထားတဲ့ဆေးတွေလည်းစစ်ပီးရှောင်စခန်းအထိရောက်ဖို့ကြံ့ကြာနေတာဖြစ်တယ်လို့ကျမကြီးလှူသားဆရာမတယောက်ကပြောပါတယ်လက်တလုံးမှာတော့ရှိနေတဲ့ဆေးဝါးတွေနဲ့တပိုင်းတနိုင်ကုသပေးနေရတာဖြစ်ပါတယ်။လူကြီးပိုင်းတချို့ကတော့ဆေးတောက်ပြီးပြန်လဲတက်တာလာကြပြီမဲ့ကလေးငယ်အများစုကတော့မတက်တာကြဘူးလို့သိရပါတယ်။လယ်ချောင်းနာတဲ့စစ်ဘေးရှောင်အများစုကတော့ COVID-19 ရောဂါဖြစ်မှာကိုစိုးရိမ်နေကြတယ်လို့ဆိုပါတယ်။အဲ့ဒီစစ်ဘေးရှောင်စခန်းမှာအိမ်ထောင်စု400နီးပါးရှိပြီးတော့လူဦးရေစုစုပေါင်း 1,800 ကျော်နေထိုင်ကြတယ်လို့သိရပါတယ်ရှင်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။မြစ်ချနာမြို့နယ်အလမ်ကျေးရွာရက်ကွက်နှစ်မှာဒေသခံမြို့သားတဦးကိုစစ်ကောင်စစ်တပ်ကမနေ့ည 9:00 ဝန်းကျင်လောက်မှာပစ်တပ်ပြီးတော့အလောင်းကိုမြှို့ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။တက်ခံရတဲ့အမျိုးသားဟာမြစ်စိတ်ဘက်ကိုဖောင်သွားကြည့်ဖို့အိမ်အထွက်သားမှာပြစ်တက်ခံရပြီးတဲ့နောက်မိသားစုဝင်တွေရဲ့ဖုန်းတွေကိုလည်းတိမ်သွားတယ်လို့သိရပါတယ်။ပြစ်တက်ခံရတဲ့အမျိုးသားဟာအသက်35နှစ်အရွယ်ဥလေမဒီစုသူဖြစ်ပြီးကလေးနှစ်ဦးရဲ့ဖခင်ဖြစ်တယ်လို့သိရပါတယ်။စစ်ကောင်စစ်တပ်တွေဟာအလမ်ကျေးရွာမှာလမ်းတွားလမ်းလာတွေနဲ့လူနေအိမ်တွေကိုလည်းစစ်ဆေးခဲ့တာဖြစ်ပါတယ်။မွန်ပြည်နယ်ဘီလင်းမြို့နယ်အလူးကြီးရွာအနောက်ရွာကြီးလမ်းပေါ်မှာစက်တင်ဘာလ18ရက်နေ့မနက်ပိုင်းကစစ်ကောင်စီကအုပ်ချုပ်ရေးမှူးတယောက်တနက်နဲ့ပြစ်ဒတ်ခံလိုက်ရတယ်လို့ဒေသခံတွေကပြောပါရယ်စစ်ကောင်စီကအလူးကြီးရွာအုပ်ချုပ်ရေးမှူးဦးလာမင်းဟာသူ့ရဲ့ရောဘာချန်ကိုဆိုင်ကယ်နဲ့သွားတဲ့အချိန်အမိမသိတနက်သမား2ယောက်ကလာရောက်ပြစ်ခတ်သွားတာဖြစ်ပါရယ်တနက်နဲ့ပြစ်ခတ်ခံခဲ့ရတာကြောင့်ဥလာမင်းဟာခါးနဲ့ဘိုက်တွေမှာတနက်တန်ရာ3ချက်ရရှိခဲ့ပြီးအခင်းဖြစ်တဲ့နေရာမှာပဲသေဆုံးသွားတာဖြစ်ပါတယ်။ဥလာမင်းဟာအလူးကြီးရွာပြည်တော်စုစံခိုင်နဲ့ဖွံ့ဖြိုးရေးပါတီရက်ကြီးဥက္ကဋ္ဌတယောက်ဖြစ်ပြီးစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာအုပ်ချုပ်ရေးမှူးဖြစ်လာခဲ့တာပါ။
ပြီးခဲ့တဲ့စက်တဘာလ10ရက်နေ့တုန်းကလည်းဘီလင်းမြို့မှာစစ်ကောင်စီတပ်ကအငိမ့်စားဗိုလ်မှူးတယောက်လည်းဖြစ်မြို့နယ်စစ်မှုထမ်းဟောင်းဥက္ကဋ္ဌလည်းဖြစ်တဲ့ဦးလဝင်းသိန်းဟာသူ့ရဲ့နေအိမ်ရှိမှာပဲတနက်နေ့ပြစ်ခတ်ခံရပြီးတော့တေဆုံးသွားတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ထဲကဒေသခံတွေဟာတူးလွန်တူကွေလက္ခဏာတွေနဲ့ဖြားနာမှုတွေဖြစ်ပွားနေတယ်လို့ဒေသခံတွေဆရာသိရပါတယ်။ဖြာနာမှုတွေကရာသီတုတ်ကွေးတူးလွန်တုတ်ကွေးနဲ့ကိုဗစ်မျိုးကွဲအိုမီကရွန်လက္ခဏာတွေအများဆုံးဖြစ်ပွားနေကြပြီးတော့ပုဂ္ဂလိကဆေးပေးခန်းတွေမှာနှစ်စင်းနဲ့အမျှလူပြည့်နေတယ်လို့ဒေသခံတွေကပြောကြပါတယ်။ဝိုင်းမော်မြို့နယ်နောင်တလော့ကျေးရွာမှာအသက်70နှစ်အောက်အရွယ်ကလေးငယ်တချို့နားမျက်စိထဲကတူးထွက်မှုတွေလည်းဖြစ်တယ်လို့ကလေးမိဘတွေရဲ့ဆွေမျိုးတွေကပြောပါတယ်။ဝိုင်းမော်မြို့နယ်အတွင်းမှာတူးလွန်တုတ်ကွေးဖြစ်ပွားတဲ့အကြောင်းရင်းတချို့ကတော့ရာသီကူးပြောင်းမှုနဲ့ရေကန်တွေနေအိမ်တွေအတွက်ချင်းနဲ့ပွလောက်လန်တဆဲတွေပေးဝေမှုနောက်ကျတာကြောင့်ဖြစ်တယ်လို့ဆိုပါတယ်။ဝိုင်းမော်မြို့နယ်အတွင်းမှာတချို့ကျေးရွာတွေတူးလွန်တုတ်ကွေးဖြစ်ပွားမှုမြင့်တက်နေပြီးအချို့ကျေးရွာတွေမှာတော့ပြန်လျော့ကျလာနေတယ်လို့သိရပါတယ်။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းကချင်ပြည်နယ်မြစ်ကြီးနားမှာအရင်ကအနုဒီအစိုးရလက်ထက်တုန်းကထက်မူရစ်စေးဘိန်းဖြူနယ်ယာမဖြန့်ချီသူပို့ပြီးတော့ပေါများလာပြီးတော့တုံးဆွဲဖို့ဝေယူရတာလဲပို့ပြီးတော့လွယ်ကူလာတယ်လို့မျိုးကန်တွေကပြောပါတယ်။ရံပူရက်ကွက်စုထူးပန်ဖုန်ကြီးကြောင်နာကနေမြေ21 22 23အနီးမှာမူရစ်စေးရောင်းချသူတချို့ကိုဖမ်းဆီးသွားခဲ့ပေမဲ့နိုင်ပိုင်းအကြာမှာပဲပြန်လည်လွတ်မြောက်လာခဲ့ကြတယ်လို့ရက်ကွက်နေပြည်သူတချို့ကပြောပါတယ်။မြစ်ကြီးနားမြို့ကမူရစ်စေးဈေးကွက်မှာတော့ကြက်တောင်ဖိုးဝယ်ရင်ရာဘခေါ်ရာမစေးပြားက3ပြားအနေ4ပြားအထိဝယ်ယူရရှိနိုင်ပြီးတော့ဘိန်းဖြူဝယ်မယ်ဆိုရင်တော့အနည်းဆုံးကြက်2000ပေါ်ကနေစပြီးတော့ဝယ်ယူလို့ရတယ်လို့မြို့ကန်တွေကပြောပါတယ်ရှင်ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါစစ်ကောင်စီတပ်ကအရာရှိနဲ့တပ်သားတွေရခိုင်တပ်တော် AAC မှာအလင်းဝင်ပူပေါင်းမှုယာနဲ့ချီပြီးတော့ရှိတယ်လို့ AA ပြောခွင့်ရဥခိုင်တုခကဒီနေ့မှပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောပါရယ်အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနအေးမြတ်ခိုင်ကစူးစီးထားပါရယ်ရှင်မြန်မာစစ်တပ်နဲ့ရခိုင်တပ်တော် AA တို့တိုက်ပွဲပြင်းထန်နေတဲ့ပလောဝါမြို့နယ်မှာမြန်မာစစ်တပ်စစ်ကြောင်းတွေကလက်နက်တွေနဲ့ပူးပေါင်းလာတဲ့အရာရှိနဲ့စစ်သည်စီရောက်ထက်မနေရှိနေပြီးတခြားမြို့နယ်တွေမှာလည်းပူးပေါင်းမှုတွေရှိနေကအရေးအတွက်အားဖြင့်ရရှိရှိနေတယ်လို့ဥခိုင်သူခါကပြောပါတယ်။ရကလေးဒီပလောဝါမြို့နယ်ခြေကဒီမြန်မာစစ်တပ်စိုက်ကောင်တွေကနေပြီးခဲ့လက်နက်တွေနဲ့ကျွန်တော်တို့ဘက်ကပူးပေါင်းလာတဲ့အရာဟင်းကြီးစိုက်သည်တွေတို့ကစီရောက်ထက်မနေရှိပါဘူး။နောက်လေးတခါမျိုးနဲ့ဒီမှာလေလက်နက်ကရအဖွဲ့စီတီခေကလက်နက်ယူပြီးကကျွန်တော်တို့ဘက်မှာပူပေါင်းလာဆိုဒီလေရှိပါတယ်။ရန်ချန်ဒီကလေတိုက်ပွဲမှာဖိုက်ခံရပဲလေတော့ဟိမ့်ပါတယ်။တိုက်ပွဲကာလမှာလေတော့ဆက်ပြီးဟိမ့်နေပါ။ဆိုကတိုက်ပွဲဖိုက်ပွဲတွေနောက်ပိုင်းဒီမှာပိုလို့များလာပါတယ်။ဆိုကနောက်ပိုင်းကလာဖို့ဒီဟိမ့်တဲ့လူတိလေးအများကြီးကျွန်တော်တို့ဘက်တော့ဆက်တွေ့လာဆိုဒီလေတော့ဟိမ့်ပါတယ်။ဆိုကအရေးတော်ဘရင်ကပရိုပိုးဆိုကတော့ကာဒီရာဂနာလောက်ဟိပါတိုက်ပွဲတွေဖြစ်ပွားပြီးနောက်ပိုင်းမှာအလင်းဝင်ရောင်မှုတွေပုံများလာပြီးထမ်းမှန်လာရောက်ပူပေါင်းဖို့ဆက်သွယ်မှုတွေလည်းရှိနေတာကြောင့်အာဏာရှင်တွေအတွက်အသက်မစွန်ပဲတက်ကထွက်လာမယ်ပြည်သူရင်ခွင်ကိုခိုးလုံမဲ့သူတွေကိုလည်းနွိနွိထွိထွိနဲ့ကြိုဆိုကကောင်းကောင်းမွန်မွန်လက်ခံပြီးစီစဉ်ပေးသွားဖို့ရှိရလို့ဥခိုင်သူခါကပြောပါတယ်လက်ရှိမှာမြန်မာစစ်တပ်နဲ့ရခိုင်တပ်တော် AA တို့အကြားမောင်တော်နဲ့ပလတ်ဝမြို့နယ်တွေမှာတိုက်ပွဲတွေရက်ဆက်ပြင်းထန်လျက်ရှိနေပြီးတော့စစ်ကောင်စီဘက်ကထိခိုက်ကြဆုံးမှုတွေများသလို AA ဘက်ကလည်းထိခိုက်ကြဆုံးမှုတွေရှိနေတယ်လို့ဥခိုင်သူခါကပြောဆိုပါတယ်။လော်လော်စင်မှာရခိုင်ပြည်နယ်မြောက်ပိုင်းမောင်တော်မြို့နယ်တခုထဲမှာတင်စစ်ကောင်စီတပ်ကအင်အားတပ်တောင်းလောက်ဖြစ်တင်းထားတယ်လို့ဥခိုင်သူခါကပြောဆိုပါတယ်။ဒါပေမဲ့လည်းအခုအချိန်ထိတော့ရခိုင်တပ်တော် AA ကစီးရဲအသာစီးရနေတယ်လို့ဆိုပါတယ်။လက်ရှိတိုက်နေတဲ့တိုက်ပွဲတိုင်းဟာရခိုင်ပြည်လွတ်မြောက်ရေးအတွက်အထောက်အကူပြုတဲ့တိုက်ပွဲတွေဖြစ်တယ်လို့လည်းဥခိုင်သူခါကပြောပါရယ်
တသားအင်အားမလုံးလောက်တော်တဲ့မြန်မာစစ်တပ်အနေနဲ့တိုက်ပွဲဖြစ်ပွားတဲ့နေရာတွေမှာလေကြောင်းတွေကိုသာအဓိကထားပစ်ကူနေတာကိုတွေ့ရပြီးမြေပြင်တသားအင်အားမရှိတာကြောင့်လေကြောင်းပစ်ကူတွေဟာလေခြေတလောက်ထိရောက်မှုမရှိဘူးလို့ရခိုင်နိုင်ငံရေးလေလာသုံးသပ်သူတွေကပြောဆိုကြပါတယ်မြန်မာစစ်တပ်ကတိုက်ပွဲတွေမှာထိခိုက်ကြဆုံးမှုတွေများတိုင်းအရဲသားပြည်သူတွေကိုဥတီတိုက်ခိုက်မှုတွေရှိနေလို့ဒေသခံပြည်သူတွေအနေနဲ့လည်းတတိထားသွားလာနေထိုင်ကြဖို့နဲ့ရှေ့ဆက်တိုက်ပွဲတွေပုံမပြင်းထန်လာနိုင်တဲ့အတွက်ကြိုတင်ကာကွယ်မှုတွေပြုလုပ်ထားကြဖို့ဥက္ကဋ္ဌကတတိပေးတိုက်တွန်းပြောဆိုထားပါရီထိုင်းမြန်မာနယ်စပ်မှာရှိတဲ့ခရီးနီအမှတ်၁ဒုက္ခသည်စခန်းမှာကိုဗစ် -19 ရောဂါပြန့်လည်ဖြစ်ပွားနေပြီးလက်ရှိအချိန်ထိလူဦးရေ100ကျော်ကူးစက်ခံနေရပါတယ်။အသေးစိတ်အခြေအနေနဲ့ဒုက္ခသည်တွေကဘာကိုစိုးရိမ်နေကြသလဲဆိုတာကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကအစောပိုင်းကတင်ဆက်ထားပါတယ်ရှင်။ခရီးနီအမှတ်၁ဒုက္ခသည်စခန်းမှာစက်တင်ဘာလ3ရက်စတင်ပြီးတော့ကိုဗစ် -19 ရောဂါပြန့်လည်ဖြစ်ပွားနေပြီးရောဂါဖြစ်ပွားနေတဲ့အခြေအနေနဲ့ပတ်သက်လို့ကရီနီအမတ်ဒုက္ခသည်စကန်ကကျန်းမာရေးဝန်ထမ်းတစ်ယောက်ကအခုလိုပြောပါတယ်။ကျွန်တော်ဒီကိုဗစ်ဆက်ဖြစ်တာဒီကိုလာဘက်တရနေနေနေစားတယ်ကျွန်တော်။ကိုလာဘက်တရစားတယ်ခုတည်းမှာရဲတဲ့လိုလိုရှိတယ်ကျွန်တော်။အခုဒီတရဒီမိနစ်30တရ54ရောက်ရှိပြီကျွန်တော်။ဒီချီလူငယ်လာဆောက်လို့ရှိတယ်ကျွန်တော်။အခြေအနေကကျွန်တော်တို့ကိုဗစ်လက္ခဏာကျေလွန်တာတချို့လွန်တာဆိုဗမ်းချင်းနဲ့နှစ်ပြည့်လက်ဆောင်ဆိုရှိတယ်။นั่นลักษณะชื่อราชื่อราปู่เนี่ยก็เนาะกูไอ้ดิลักษณะเนี่ยก็อเมชิสุสุนะชื่อชอสุและชอนานเนี่ยพี่แล้วดิอะคูชิติที่นะครับตอนนั้นดิเยเนี่ยที่ก็จะรอเสียงาเสร็จเรียบร้อยแล้วนะกูฟิโยคะဖြစ်ပွားနေသူတွေကိုคลินิกแมติทุกข์ทิสกันเจ้ามายีฐานะก็เจ้ามายีဝင်ထင်တွေကจาวินอยู่กุตะปีနေတယ်လို့เจ้ามายีဝင်ထင်ကပြောပါတယ်လက်ရှိคลินิกแมติทุกข์ทิสกันမှာပြန်လည်ဖြစ်ပွားနေတဲ့ COVID-19 ရောဂါဟာစကန်ပြင်ပကိုသွားပြီးပြန်လာတဲ့သူတွေဖြစ်ပွားရတာနဲ့တစ်စိကူးစက်တာဖြစ်တယ်လို့ Clinic Medic ဒုက္ခသည်စကန်ကကျန်းမာရေးဝန်ထမ်းကပြောပါတယ်။ Loss citizen ကျတော့အများကြီးမျိုးဖြစ်နေတော့တော့အပြင်းကြီးလုံးလုံးပြီးတော့ပြန်လာတဲ့လူတွေရောစခတ်ထဲမှာလိုနေကြတော့ကျွန်တော်အဆွေရမ်းရှိရှိရတဲ့ Medic ကိုလည်းတော့ကျွန်တော်အများကြီးအတွေ့အကြုံပြန်လာတဲ့မျိုးဖြစ်ရပုံများတယ်ကရီနီအမတ်တီဒုက္ခသည်စကန်မှာပထမကြိမ်ကိုဗစ်ရောဂါဖြစ်ပွားတော့ကဒုက္ခသည်တွေကိုစကန်ပြင်ပကိုထွက်ပြီးအလုပ်လုပ်ကင်ကွေးပြေးလိုက်တဲ့ဖြစ်စဉ်တွေရှိခဲ့ပါတယ်။အဲ့လိုလုပ်လိုက်တဲ့အတွက်ဒုက္ခသည်တွေဟာဝင်ငွေရရှိတဲ့အခွင့်အလမ်းတွေဆုံးရှုံးခဲ့ရတဲ့အပြင်စာဝတ်နေရေးဖြည့်ရှင်ရမှာလည်းအခက်အခဲတွေနဲ့ကြုံတွေ့ခဲ့ရတယ်လို့ဒုက္ခသည်တွေကပြောပါတယ်။ခရူဘီကတော့ကရီနီဒုက္ခသည်တွေနဲ့စစ်ဘေးရှောင်တွေရဲ့အရေးကိုကူညီလှုပ်ဆောင်ပေးနေတဲ့ကရီနီလူမှုသင်္ဖွဲ့များကွန်ရက် KCSN ကပြောရေးဆိုခွင့်ရှိသူပဲဖြစ်ပါတယ်။ဒါဆိုတော့သူစူဆောင်းထားတဲ့ငွေမရှိတဲ့ခါကျတော့သူအဓိကစာဝတ်နေရေးချက်ကနေချစ်တဲ့အမှတော့အခမ်းအနားတက်ကြည့်ရဦးတချို့လည်းရှိတဲ့အမှအခက်ခက်ဖြစ်ကြတော့ဆိုအခြားလူတွေလည်းအဆက်ရောက်တွေဖွဲ့ရလေဒီလိုမျိုးခက်ခက်ဖြစ်တဲ့ဆိုမှကုညီကတောင်းတဲ့လူတွေလည်းရှိတယ်တော့အခုဒီချိန်မှာလည်းယောဂဖြစ်ပွားမှုနှုန်းတိုးလာပြီးစကန်ကိုပိတ်ချလိုက်မှကိုဒုက္ခတွေကစိုးရိမ်နေကြပါတယ်စကန်ကိုပိတ်ချလိုက်မဲ့ဆိုရင်ဒုက္ခသည်တွေအတွက်ခက်ခဲမှုတွေကိုကြုံတွေ့ရနိုင်တယ်လို့ခရူဘီကဆက်ပြောပါတယ်။အတိကတော့ဟိုစာဝတ်နေရေးပြဿနာပေါ့ဗျာ။ဖြစ်ဆိုစခန်းမှာအလောက်ကန်ရှာပါတယ်လေ။စခန်းနေလူထုတွေကအခုလူများထောက်ပါတာလဲမရှိဘူးပေါ့မရှိဘူးဆိုတော့တလောက်ကိုပြန်များတွဲစီ950 300အဲ့လောက်ပဲလူတယောက်ဆိုတော့ဒီဘာငွေ950 300အလောက်နဲ့ဘယ်လိုမှစီကူကူတူကူထားမဲ့ဆပ်စပ်တောင်းရတဲ့ထိကမ်းများသခါပြပါခရက်ကလာလောက်လောက်နေရတာဆိုတော့ဒီလိုယောဂါထပ်တိုးလာလို့သခါလောက်တော့ခြားတယ်ဆိုလို့ရှိတော့အဓိကတော့သဝနည်းစက်တနာကြီးကြီးစုံမဲ့ဆိုလို့ချင်းပဲခဏနေခုခဲ့တယ်နဲ့ Training Medic ဒုက္ခသည်စခန်းဟာထိုင်းနိုင်ငံမြောက်ပိုင်းမဲဟောင်ဆောင်ခိုင်မှာတည်ရှိပြီးလက်ရှိအချိန်မှာလူဦးရေ8000ကျော်ရှိတယ်လို့သိရပါတယ်အဲ့ဒီစခန်းမှာပထမအချိန် COVID-19 ယောဂါဖြစ်ပွားစဉ်ကလူရေ1688ယောက်ကူးစက်ခံခဲ့ရပြီးယောဂကူးစက်တဲ့အတွက်လူသေဆုံးတာတွေမရှိခဲ့ဘူးလို့ Clinic Medic ဒုက္ခသည်စကန်ကကျန်းမာရေးဝန်ထမ်းကပြောပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။